ဒီအရာကိုမတရားဘူးလို့လည်းပြောရမယ်ပြည်သူ့ဆန္ဒမှာစွာပဲတဲ့အောက်ချုပ်ချင်းဟောရတယ်ဘုလို့လက်တွေ့လုံးတွေကဟောစီလူသားပြပြတဲ့ဘောဝဆင်းမင်းချွေရေးပေါ်မှာချုံပေါက်နေအလိုကဆုံးတာပြမယ်ဘုလို့ကတော့ဒီအောင်ပြေဆုံးမှုရှိအောင်လုပ်ပြီးတဲ့အေးဒီပဲစစ်တပ်ဘောကိုကျေယူပြီးကြောက်တော့တော့မလုပ်နဲ့အစိုးရနဲ့ပြည်သူစုကတာတုံးဝါရဲ့ပဲယူပဲဘာမှပြည်သူဘောကိုယ်ပိုင်ရမလို့ဘူးဒီ